ma jangai le yau sai ga name le jwa pya lo ya ma khanya yau cha le ba ga raw tu ma taisa name ma thi shin myo thami ba ma raw ma san san mo a me do khain ni ba shin okay ba khanya ba le ne jwa ta le ကိုလေးရာကိုလေးရာဆိုတော့ကျမတို့ငငယ်တဲ့ကနေခဲ့တဲ့တငယ်ချင်းပေါ့နော်ကျမတို့အရင်ချာတငယ်ချင်းမှာကိုလေးရာကိုသိန်းကိုမြင့်ဟန်ကိုနိုင်ကိုနိုင်အောင်ကိုတန်းစင်ကိုဝင်းနိုင်ကျော်ကိုဝင်းနိုင်ကျော်ကိုအင်းမင်းနိုင်ကိုတန်းချောင်းကိုထက်ကိုလွင်ကိုကျော်စွာလင်းစူတန်းအတန်းရွှေမောင်တန်းရွှေမောင်တန်းရွှေကိုထွန်းထွန်းကိုမြတောင်းကိုဝင်းရံမင်းကိုဆိုင်တင်နိုင်ကိုဆိုင်တင်နိုင်ကိုဆိုင်စင်ကိုဆိုင်စင်ကိုတန်းအောင်ကိုတန်းကိုကျော်လွင်ကိုစော်လွင်ကိုစော်လွင်ဟုတ်ကိုစော်လွင်ကိုမျိုးသွေးကိုမျိုးသွေးတိုက်ရင်ကိုတိုက်ရင်ကိုညံထွန်းကိုဝိုင်းပန်ကိုဖြူလေးကိုဆိုင်ပန်ဟုတ်တယ်မဆဆမအခုအထဲမှာခြံခဲ့တဲ့ကျမတို့ရဲဘော်တွေကျမတို့လိုပဲအမြန်ဆုံးပြန်လဲမြောက်စီကျမတွေသူတို့မိသားစုတွေလည်းအမြန်ဆုံးပြန်ဆောင်စီပြီးတော့သူတို့ယုံကြည်ရဲ့ခီးကမ်းမှာသူတို့တိုင်တိုင်းပိုင်းဝိုင်းဝန်းအားဖြင့်လှုပ်ဆောင်မှုတွေကိုပါဝင်ဆောင်ရွက်ပါမှာပါ